အားလုံးပဲမင်္ဂလာပါခင်ဗျာအားလုံးကိုကျွန်တော်ယနေ့မျှဝေပေးခြင်းတဲ့အကြောင်းအရာကကျွန်တော်တို့ exam မှာပေါ့နော်ဆာမိုးရဲအောင်နာကြားတာနဲ့ပတ်သက်ပြီးတော့ထွက်တဲ့ပုံစံလေးကိုကျွန်တော်ကမျှဝေပေးခြင်းပါတယ်ခင်ဗျာโอเคဒါဆိုရင်ကျွန်တော်တို့ကြည့်လိုက်ကြအောင်နော်ဒီ formula ကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့က in နဲ့ပဲသုံးရမှာဖြစ်ပါတယ်ဒါလေးကိုတော့စာလေးကိုတော့ကျွန်တော်ကတော့ဒီဇာတ်ကိုတော့ကျွန်တော်ရင်ဆုံးကြာမှာဆိုလို့မို့ရိုက်ထားတာဖြစ်ပါတယ်အခုမှကျွန်တော်တို့ကဒီဥစ္စာကနေမှာဒါဆံမွေးဖြည့်ဆိုတဲ့လူတွေဒါဥစ္စာက school ကျတော့သူတို့ရတဲ့ MSc ပေါ့နော်သူတို့ရတဲ့ MSc ဖြစ်တဲ့ result ကတော့ကျွန်တော်တွေ့ရမယ်ဒါ review မှာကတော့မှတ်ချက်ပါညာပေးရမယ်ပေါ့ဒါပေမဲ့ကျွန်တော်တို့ကဒီမှာ pasco ဆိုတာကအမှတ်40နဲ့အထက်ကိုအမှတ်ရတယ်ဆိုလို့ရှိရင်ကျွန်တော်တို့အောင်ပေးမယ် pass ပေါ့နော်တကယ်လို့40အောက်ကျနေရဆိုလို့ရင်ကျွန်တော်တို့က face ကိုဆုံးဝဲကြတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီနံပါတ်40ကိုကြိုက်တာပြင်လို့လည်းရပါတယ်နော်โอเคဒါဆိုလို့ရှိရင်စလိုက်မယ်နော်တော့မှဖြစ်တဲ့ကြောင့် result မှာကျွန်တော်တစ်ချက်ကလစ်လိုက်တယ်ပြီးရင်ညီမသေးတဲ့တစ်ချက်ထုတ်လိုက်မယ် if pattern လေးနဲ့ရမှာဖြစ်တဲ့ကြောင့် I have if တစ်ချက်ရေးလိုက်မယ်နော် formula ရှိတဲ့အတွက်ကြောင့်မို့သူကအောက်မှာပြလေးနဲ့ပေါ်တယ်နော်ပြီးရင်ကျွန်တော်က keyboard မှာရှိတဲ့ tag လေးတစ်ချက်ခုံလိုက်ဒီမှာကျွန်တော်ပြချင်တာက logical test ကိုသူကဒီဥစ္စာ logical test ကိုတွက်နေတာဖြစ်ပါတယ်ဆိုတာလေးကိုသူကအမဲလေးနဲ့ပြရတယ်။ထောက်လိုက်လို့ရှိရင်သူကအပြာလေးနဲ့ပြပြီနော် logical test မှာဆိုလို့ဘာလို့ရချင်တာလဲ။ဒါပေမဲ့ကျွန်တော်ကဒီပထမဆုံးကွက်ကိုကလစ်လိုက်မယ်။ဒီကွက်ကဗီဒီယိုကွက်ကနော်အဲဒါ greater than ကြီးရယ်သို့မဟုတ်ညီမျှတယ်ဘာတဲ့ညီမျှတယ်ဆိုလို့ရှိရင်ကျွန်တော်အောင်မဲ့40နဲ့ထပ်တော့40အမှတ်40သို့မဟုတ်40ထက်ကိုကြီးတယ်ဆိုလို့ရှိရင်များတယ်ဆိုလို့ရှိရင်နော်အောင်ပေးပါသူဖြစ်ချင်တာအဲ့တော့ဒါကြောင့်မို့ကျွန်တော်က40ရလိုက်တာနော်ဒီတက်ကို40ဒီတိုင်းရိုက်တယ်ဒါလို့အောင်မက်က50ဖြစ်ချင်တယ်ဆိုလည်း50ရိုက်ပါ60ဖြစ်ချင်တယ်60ရိုက်ပါနော်ဒါကိုယ့်ရဲ့အောင်မပုံမူလေးပါကိုယ့်ရဲ့ school ပုံမူလေးပါကိုယ့်ရဲ့အကြောင်းမူလေးပါနော်ဒါဆိုလို့ရှိရင်ကျွန်တော်ကဒီကိုမတစ်ချက်ကုတ်လိုက်တယ်ကိုမတစ်ချက်ကုတ်လိုက်တဲ့အချိန်မှာသူကဒီအောက်မှာပြောင်းသွားပြီလား value is true ရောက်သွားပြီနော် logical test မဟုတ်တော့ဘူး value is true ရောက်သွားပြီဒါဆိုလို့ရှိရင်ကျွန်တော်က plus to field ကိုရိုက်မှာဖြစ်တဲ့အကြောင်းလို့စာရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့နှစ်တောင်ခွင့်ပေးရပါတယ်အောင်မယ်ဆိုလို့ရှိရင် PA ကြည့်လို့ရပါမယ် PA access အဲ့ဒါပြပေးပါနော်နှစ်တောင်ပြန်ပေးလိုက်တယ်ပြီးရင်တစ်ချက်ပုံမှာကိုလိုက်ပြီးရင် value is false ရောက်သွားနော် value is false မှာဆိုရင်တကယ်လို့ကြားတယ်ဆိုလို့ရှိရင် page လို့ပြပေးပါဘူးနော်နှစ်တောင်ပေးလိုက်တယ် FAILV တစ်ချက်ပြန်ပေးလိုက်မယ်ပြီးရင်ကွင်းပေးတစ်ချက်ပေးလိုက်မယ်ဒီချက်ဆိုရင်ကျွန်တော်ကအန်ဒါတစ်ချက်ခေါက်လိုက်မယ်ဒါဆိုလို့ရှိရင် pass 89မိနစ်ရတာဖြစ်တဲ့ကြောင့်မလို့40တက်ဂျုံနေတဲ့ကြောင့်မလို့အောင်ပါတယ်ဒီဥစ္စာကိုကျွန်တော်ကအန်တယ်လေးနဲ့နော်တစ်ချက်ဆွဲချလိုက်မယ်ပေါင်းလက္ခဏာလေးပေါ်တဲ့အချိန်မှာတစ်ချက်ဆွဲချလိုက်မှာပေါ့ဒီမှာ20ရတဲ့သူကကြားတယ် face 50ရတဲ့လူကအောင်တယ်နော်35ကြားတယ်353အောင်တယ်နော်ဒီလိုမျိုးဒါဆိုလို့ရှိရင်ဆောင်းဝဲဘယ်သူကအောင်လဲဘယ်သူကကြားတယ်ဆိုတော့ဒီနေ့တွေ့ရပါနော်ဟိုဒီ positive video ဆိုတာကကျွန်တော်တို့ကဒါဘာလို့ထားအောင်ဆိုတော့ကျွန်တော်တို့ဘာသာကိုကျွန်တော်တို့ဖန်တီးပြီးရိုက်ထားတာဒီဥစ္စာလည်းလို့ရှိရင်ဒီလိုဆွဲမချဘူးဆိုရင်ဒီမှာတော့အကုန်လုံးလိုပဲရရမှာနော်ဒါဆွဲချလိုက်လို့မို့ကျွန်တော်တို့ကနောက်တက်မရရတာနော်အဲ့လိုဆိုတော့ဒီတိုင်းpass to pay ကို
ဒါကိုရိုက်ထားတယ်ဆိုတဲ့အကြောင်းကျွန်တော်ပြမယ်ဒါမှတော့ဒီပေါင်းလေးပေါ်လာဆိုရင်ကျွန်တော်ကဒါလေးကိုပြန်ဖြတ်ချင်တာဖြစ်တဲ့ကြောင့်မလို့ပြန်ပြီးတော့ရုပ်တာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်မြန်မာလိုပဲပုံစံချင်းနဲ့ဆိုလို့ရှိရင်လည်းရပါတယ်နော်ပြီးရင်တွက်တဲ့ဟာတိုင်းမှာကျွန်တော်မြန်မာချင်းပို့မယ်ဒီကတော့ရေးကိုရေးရမယ်ပြီးရင်တက်ကြီးလေးကီဘုတ်မှာရှိတဲ့တက်ကြီးတစ်ချက်ခေါ်လိုက်မယ်ပြီးရင်ကိုတွက်ချင်တဲ့ဟာကိုတစ်ချက်ကလစ်လိုက်မယ်ပြီးရင်ဒါကကြီးတယ် greater than ကြီးမယ်ဒါမှမဟုတ်ညီမျှမယ်ဘာတက်ညီမျှကြီးရညီမျှတယ်လို့ဆိုလို့ရှိရင်မှတ်40အထက်မှတ်40သို့မဟုတ်မှတ်40အထက်ရတယ်ဆိုလို့ရှိရင်နော်ဒါပုံမှန်တစ်ချက်ကိုလည်းနော်ဘယ်လိုရဲ့ကျိုးကဘာဖြစ်မလဲကျွန်တော်တို့မြန်မာလိုရိုက်တယ်ရတာနော်ကျွန်တော်ရိုက်ပြပါမယ်အောင်တယ်လို့ပြပြီနော်အောင်တယ်လို့ပြပြီပုံမှန်တစ်ချက်ကိုလိုက်မယ်ဘယ်လိုရဲ့ for ရောက်ရနော်စာတန်းနဲ့ပြောင်းဘယ်လိုရဲ့ for ဆိုလို့ရှိရင်ကျွန်တော်ကချက်ကိုလိုက်ကွန်မန့်တစ်ချက်ကိုမယ်ညတော့ဝင်ပေးလိုက်မယ်ဘယ်လိုအဲ့ဒီဟာမဟုတ်ဘူးဆိုရင်ကြားတယ်လို့ညီမတို့ပြပေးပါကို position နဲ့အောင်ရရမယ်ပြီးရင်ကျွန်တော်ကကွင်းစားတစ်ချက်ပေးလိုက်မယ်ဝင်ပေးလိုက်ပါနော်ပြီးရင်ကျွန်တော် under တစ်ချက်ခေါ်လိုက်အောင်တယ်လို့ပေါ်လိုက်တယ်နော်ညီမတို့ဖော်ပြခိုင်းလိုက်တယ်နော်ပြီးရင်ကျွန်တော်ကဆက်မရချင်တဲ့အတွက်ကြောင့်ဒီပေါင်းလက္ခဏာတွေပေါ်တဲ့ချိန်မှာအုပ်ဆွဲချလိုက်မယ်။အောင်တယ်ကြားတယ်35ကကြားတယ်20ကကြားတယ်။ကျန်တာတွေကအောင်တယ်ပေါ့။ဒါညီမတို့ရိုက်လဲရရနော်။ကျွန်တော်ဆိုလိုချင်တာကဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီကွင်းစားကွင်းဖိတ်တဲ့ကဘယ်လိုရဲ့ကျိုးပဲဖြစ်ဖြစ်ဘယ်လိုရဲ့ပေါ်ပဲဖြစ်ဖြစ်ကိုလိုချင်တဲ့အစာကိုရိုက်ထည့်တယ်ဆိုတာကိုသိစေချင်တာပါနော်။ Okayဒါဆိုလို့ရှိရင်စမိုးအောင်တာကြားတာနဲ့ပတ်သက်ပြီးတော့နားလည်မယ်လို့ထင်ပါတယ်ဒီဆောင်းကဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပြန်ပြောမယ်ဆိုလို့ရှိရင်နာမည်တွေရေးရမယ်သူရဲ့အမှတ်စင်းရေးရမယ်ပြီးရင် reset ရေးရမယ်ပြီးမှကတော့ပါတာပေါ့နော်မှတ်ချက်ပြီးရင်ကျွန်တော်တို့ဒီဟာမဖြစ်မရေးမယ်ဆိုလို့ရှိရင်ညီမချင်းထိုးပါပြီးအဲ့လိုရေးပါပြီးရင်တက်ကြီးတစ်ချက်ကုန်ပြီးရင်ဘယ်ဟာတက်ကြီးဒီကိုတွက်ချင်တဲ့ဟာကိုနှိပ်ပြီးတော့ကြီးတာသုံးဖို့ဆိုတော့ greater than ပြီးညီမချင်းထိုး40ကိုအမှတ်ပုံမူတည်ပြီးတော့ခဏပြောင်းလို့ရပါတယ်ပြီးရင်စာဖြစ်တဲ့အတွက်ကြောင့်မလို့မျက်တောင်ဖွင့်ပိတ်နေရပါတော့ဒီမှာကဏ္ဍဆိုလို့ရှိရင်ကျွန်တော်တို့ကမျက်တောင်ဖွင့်ပိတ်မလို့ပါဘူးပြီးရင်နောက်ဆုံးမှာကျွန်တော်တို့ဝင်ပိတ်ဖို့မမေ့ပါနဲ့ပြီးရင်အနောက်တစ်ချက်ခေါက်လိုက်ပါလာတော့ဘုံတို့တက်ချင်တယ်ဆိုရင်ဒီတန်းလေးဆွဲဖိပြီးတော့ဆွဲချလိုက်ပါโอเคဒါဆိုလို့ရှိရင်တက်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပဲတင်ချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးပြီးတော့အားပေးကြပါဦးတောင်းဆိုချင်ပါတယ်ခင်ဗျာ